ို့နေပြီးတော့ကိုတက်သိမ့်ချင်သိမ့်လို့ရပြီမော်လမြိုင်ကိုတက်သိမ့်ချင်သိမ့်လို့ရပြီမော်မန္တလေးကိုတက်သိမ့်ချင်သိမ့်လို့ရပြီဖဖို့တို့ပြည်သူတွေသိထားရမှာကတိုင်းရင်းသားလက်နက်ကိုင်တွေ PDF တွေသိထားရမှာကမင်းအောင်လိုင်းတို့စစ်တပ်မှာစစ်သား၅သိမ့်တကယ်မရှိဘူးဆိုတာပါပဲတကယ်မရှိဘူးတကယ်သူတို့မှာစစ်သား၅သိမ့်တကယ်ရှိတယ်ဆိုရင်အမျိုးသမီးတွေကိုသူတို့အခုခံတက်တွေကင်းနေစောက်ခိုင်းမှာမဟုတ်ဘူးခံတက်တွေဖဖို့တို့စောက်ခိုင်းမှာမဟုတ်ဘူးသူတို့မှာတကယ်လက်အောက်လိုက်ဆိုရင်အေးလို့ဘာမှမရှိတဲ့အဖွဲ့ကိုတိမ့်ပြီးတာကြားလာနေပြီကြားလာနေပြီ1984ခုလွတ်လပ်ရေးရပြီးတဲ့ကတိုင်းသားလက်နက်ကိုင်တွေပြည်တွင်းမှာပုံကန်လာကြတာတပြေးပြေးတဖွဲ့ပြီးတဖွဲ့တာတိုးတိုးလာတယ်တဖွဲ့ပြီးတဖွဲ့ပြုတ်ပြုတ်သွားတယ်ရှိမှမရှိတာအဲ့ဒါကိုကဖုံဖုံတို့ထူကြတဲ့အချက်ပဲအဲ့ဒါကိုကမင်းအောင်လိုင်းတို့စစ်တပ်ထဲမှာစစ်သားတကယ်မရှိဘူးလက်နက်တွေခဲရဲနေတကယ်မရှိဘူးဆိုတဲ့အဖြေကိုဖော်ပြနေတာ ਨੇ အတူတူပဲတကယ်ရာမင်းအောင်နိုင်တို့တက်ထဲမှာစစ်သား၅သိန်းတကယ်ရှိတယ်တကယ်ကောင်းတဲ့လက်နက်တွေတကယ်ရှိတယ်ဆိုရင်ဖုံဖုံတို့တိုင်းရင်သားလက်နက်ကန်ကြီးအဖွဲ့တွေတိုးပြီးတိုးပြီးတိုးပြီးပေါ်လာစရာအကြောင်းမရှိဘူးတပြေးပြေးအဖွဲ့တွေတပြေးပြေးအဖွဲ့တွေနဲနဲပဲသွားမှာအခုကအဲ့လိုမဟုတ်ဘူးတပြေးပြေးအဖွဲ့တွေတိုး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 လာအခုဆိုရင်တိုင်းရင်သားလက်နက်ကန်အဖွဲ50 60ရှိလာဘာမှမဟုတ်တဲ့အဖွဲကိုလည်းသူတို့အမြင့်ပြုတ်အောင်ပြုတ်ပြုတ်ပြောင်းမတိုက်နိုင်ဘယ်တိုက်နိုင်မလဲသူတို့မှာတကယ့်အကောင်းစားလက်နက်တွေလည်းမရှိဘူးသူတို့ကြွားလုံးထုတ်ထားတဲ့စစ်သား5သိန်းဆိုတာလည်းတကယ်မရှိဘူးအဲ့ဒီသတင်းအမှန်တွေကိုဘိုးဘိုးတို့ PDF တွေတိုက်ရိုက်တာလက်နက်ကတွေတကယ်သိထားမယ်ဆိုရင်မော်လမြိုင်ကိုတက်သိမ်းလို့ရပြီမန္တလေးကိုတက်သိမ်းလို့ရပြီနေပြည်တော်ကိုတက်သိမ်းလို့ရပြီဖဖို့တို့စာစုံလေးတစ်ခုရှိတယ်ရွှေသမင်ဘယ်ကထွက်မင်းကြီးတာကထွက်ရွှေသမင်ဘယ်ကထွက်မင်းကြီးတာကထွက်တကယ်နေပြည်တော်တို့မော်လမြိုင်တို့မကွေးတို့မန္တလေးတို့သူတို့ခံတက်ကြီးတွေမှာစစ်သားတွေမရှိတော့အမျိုးသမီးတွေပဲရှိတော့တယ်ဒါကြောင့်ဖဖို့တို့ကအဲ့ဒီခံတက်ကြီးတွေကိုလုံးဝအထင်မကြီးပါနဲ့ရွှေသမင်ဘယ်ကထွက်မင်းကြီးတာကထွက်နောက်ဆုံးတော့ရွှေသမင်ဟာမင်းကြီးနေရာကထွက်ပြေးသွားတယ်အခုလည်းပဲဘုံဘုံတို့မော်လမြိုင်တို့မန္တလေးတို့မကွေးတို့နေပြည်တော်တို့ကိုအထင်မကြီးနဲ့အဲ့ဒီမှာစစ်သမီးတွေပဲရှိတယ်အဲ့ဒီစစ်သမီးတွေဘာမှလုပ်လို့မရအောင်ပေရီယက်တွေတနက်တစ်ချက်ဖောက်လိုက်တာနဲ့စစ်သမီးတွေရောက်ရခန့်နေပြီပီဒီအက်ဆိုတဲ့အတန်ကြားလိုက်တာနဲ့ဒီရေးဆိုတဲ့အတန်ကြားလိုက်တာနဲ့စစ်သမီးတွေမိုးကြိုးပြစ်ပြီးတေမတက်ကိုသူတို့ကြောက်နေတာတေမတက်ကိုကြောက်နေတာဒါကြောင့်ဖမိုးတို့ PDF တွေဟာဒီစစ်တပ်ကြီးတွေစစ်တပ်ကြီးတွေကိုဝင်ရောက်သိမ်းပိုက်ဖို့အချိန်ရောက်ပြီဝင်ရောက်သိမ်းပိုက်ဖို့အချိန်ရောက်ပြီရွှေသမင်ဘယ်ကထွက်မင်းကြီးတာကထွက်တကယ်ပြည်သူတွေအထင်ကြီးနေတဲ့မကွေးတက်ကြီးတွေမန္တလေးတက်ကြီးတွေမော်လမြိုင်တက်ကြီးတွေနေပြည်တော်တက်ကြီးတွေမှာစစ်သားထင်သလောက်မရှိတော့ဘူးအမျိုးသမီးတွေနဲ့ခံတက်လှုပ်ထားရတယ်အမျိုးသမီးတွေကိုကင်းဆောက်ထားကင်းဆောက်ခိုင်းထားရတယ်အမျိုးသမီးတွေကိုကင်းဆောက်ခိုင်းထားရတယ်အဲ့ဒါတက်မြက်တဲ့အတန်ပဲအဲ့ဒီတက်မြက်တဲ့အတန်ဟာသိတ်ကောင်းတယ်အခုအမ်ကြီးအစိုးရကလည်းပဲအမေရိကန်ဒေါ်လာ5တန်းရသွားပြီဒီဩဂတ်စ်လမှာရင်ကိုယုံကြည်ရာခြေတလဲမီလီယံ5တန်း5တန်းရသွားပြီအဲ့ဒီအမေရိကန်5တန်းနဲ့အမေရိကန်ဒေါ်လာ5တန်းနဲ့အန်ယူဂျီအစိုးရအရှေ့ပိုင်းတိုင်းစစ်ဌာနချုပ်နောက်ပိုင်းတိုင်းစစ်ဌာနချုပ်တောင်ပိုင်းတိုင်းစစ်ဌာနချုပ်မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုအလဲကျနဲ့လက်နက်တွေဖြည့်ပေးတော့မှာဒါကြောင့်ဖမုန်းတို့လက်နက်တွေရပြီဆိုရင် PDF တွေတိုင်းသားလက်နက်ကတွေကအချိန်မဆွဲပါနဲ့တော့ဘာဖြစ်လို့လဲဆိုရင်ပြည်သူတွေအထင်ကြီးနေတဲ့မင်းအောင်လိုင်းတို့စစ်တပ်အာဖဂန်နစ္စတန်မှာရှိတဲ့စစ်တပ်လိုပဲလေကြီးမိုးကြီးတကယ်တမ်းကျတော့အတန်ကြောက်ဖားသေးတယ်
နိုင်ငံတကာကိုကြွားလုံးတွေထုတ်ထားတဲ့အဖဂန်စစ်တပ်ကြီးကဘလောက်တောင်အင်အားကြီးပါတယ်ပေါ့နိုင်ငံတကာအနေနဲ့ဆိုရင်အဆင့်ဘလောက်ပါပေါ့ဗမာစစ်တပ်ကြီးကမဲအောင်လိုင်းတို့ဦးဆောင်တဲ့ဗမာစစ်တပ်ကြီးကအင်အားဘလောက်ရှိပါတယ်ပေါ့နိုင်ငံတကာအဆင့်နဲ့ဆိုရင်ဘလောက်ရှိပါတယ်ပေါ့ကြွားလုံးတွေထုတ်ထားပေမဲ့တနက်တစ်ချက်ဖောက်လိုက်အတန်ရောက်ဖားသေးတယ် PDF ဆိုတဲ့အတန်ကြတာနဲ့ကိုတို့မှသေခြင်းစိတ်တွေပေါက်တယ်ဒီရင်းဆိုတဲ့အတန်ကြတာနဲ့ရောက်ရက်တွေခက်ကနာမငြိမ်ဖြစ်နေကြပြီဒါကြောင့်ဖုန်းဖုန်းတို့အတန်ရောက်ဖားသေးနေတဲ့အချိန်ကိုရောက်နေပြီဖုန်းတိုက်เสียရတော့မလိုဘူးလုံးဝတိုက်เสียရကိုမလိုဘူးအခုအတန်လေးကြတာနဲ့ကိုတို့မှရောက်ရက်တွေခက်နေကြရတယ်ဒါကြောင့်ဖဖို့တို့ PDF တွေဟာလက်နက်တွေခဲရဲနေစုပြီးတော့သူတို့တက်ကြီးတွေကိုတော့ဝင်သိမ်းလို့ရနိုင်နေပြီဆိုတာကိုဖဖို့ပြောပြခြင်းတယ်ပြောပြခြင်းတယ်ပေါ့နော်နောက်တစ်ခါဖဖို့တို့ရုရှားကနေပြီးတော့ပန်စီယာလေချောင်းကာကွယ်ရေးလက်နက်ကြီးတွေသူတို့ဝယ်ထားတယ်ရုရှားကအဲ့ဒီပန်စီယာလို့ခေါ်တဲ့လေချောင်းကာကွယ်လက်နက်ကြီးတွေကိုမကြခင်မင်းအောင်လိုင်းတို့စစ်တပ်တွေကိုပို့ပေးသွားမယ်ဆိုပြီးတော့အခု Facebook ပေါ်မှာသတင်းတွေတက်နေသူတို့ဘိုင်သူတို့လေချောင်းကာကွယ်လက်နက်မကလို့ရက်မြောက်ကိုရီးယားကအနုမြူလက်နက်ကြီးပဲတွားဝယ်တွားဝယ်အမေရိကန်ဟာဟီနိုရှိမာမြို့ကိုကျဲခဲ့တဲ့အနုမြူဘုံးတပ်အစတရာပြင်းထန်တဲ့ဘုံကြီးပဲဝယ်ထားဝယ်ထားဖမုန်းတို့ PDF တွေပြည်သူတွေကြောက်เสียမှလို့အဲ့ဓာတွေကအကြွားတွေကြီးပဲတကယ်အကြွားတွေကြီးပဲတကယ်နဲ့လက်တွေမှာသူတို့တက်ထဲမှာယောက်ျားသားတွေမရှိလို့အမျိုးသမီးတွေတောင်လက်နဲ့တွေကင်ဆွဲပြီးတော့ပါခံတက်တွေနဲ့ကင်းဆောင်နေရတဲ့အနေထားသူတို့မှာဘဲပန်စီယာဆိုတဲ့လက်နဲ့ပဲရှိရှိရေငုပ်သင်းမော်ပဲရှိရှိဘုံကျဲလင်းရင်ပဲရှိရှိဘာမှကြောက်စရာမလိုဘူးတကယ်တော့သူတို့ရဲ့မြေပြင်မှာစစ်သားအင်အားလည်းဘာမှမရှိဘူးအလိုဆုံးရှိဖမုန်းတို့တသိန်းပဲအခုအဲ့ဒီတသိန်းကလည်းပြုတ်ပြုတ်ပြုံးနေပြီဖမုန်းတို့အခုဆိုလို့ချင်းကြည့်လေ9ရက်လောက်ရှိပြီနေ့တိုင်းစစ်တပ်ကအကြအရှုံးနေများနေတာ9ရက်လောက်ရှိပြီစစ်တပ်ကအကြအရှုံးနေများတနေ့တနေ့ဖမုန်းတို့တိုင်းသားလက်နက်ကိုင်းတွေ PDF တွေလက်နက်တွေအများကြီးသိမ်းမိတယ်။အောင်ပွဲတွေရတယ်။အော်ဟိုမှာတက်ထဲမှာရောက်ရက်တွေခတ်တယ်။အမျိုးသမီးတွေကဟာ PDF တွေနဲ့တိုင်းသားလက်နက်ကိုင်းကြီးကတကယ်လာတိုက်တော့မှတကယ်တိုက်ပွဲကြီးဖြစ်တော့ပါဆိုပြီးသူတို့ကြောက်နေကြပြီ။ဒါကြောင့်ဖမုန်းတို့ပြည်သူတွေ PDF တွေလုံးဝအနာရမယ်ဒီပွဲကအတင်းထားပါ။ဘာမှကြောက်စရာမရှိဘူး။ကိုကိုကိုမသိအောင်ပဲဒီလိုအချိန်ကြီးမှာမသိအောင်ပဲစူးစမ်းပြီးနေထိုင်ကြပါမကြခင်ဖမုန်းတို့ကဒီသေးတော်မခွာသေးဘူးအတန်ပဲကြားရသေးတယ်အန်ဂျီချိုးအစိုးရက PDF တွေကိုထောက်ပံ့ဖို့ဒေါ်လာ5သိန်းလှူခံနေတယ် PDF တွေကိုထောက်ပံ့ဖို့ထီထီရောင်းနေတယ်အဲ့ဒီအတန်ပဲကြားရသေးတယ်သူတို့ခင်ဗျနေလို့မရတော့သူတို့ခင်ဗျထိုင်လို့မရတော့စီရီယယ်လည်းလုံးလို့မရဘူးစီရီယယ်လှုပ်ချင်တဲ့စစ်သားက5,000 လောက်3,000 လောက်ရှိတယ်စီရီယယ်လောက်ရှင်တဲ့စစ်သားစစ်သမီးက 5,000 3,000 လောက်ရှိတယ်သူတို့ကအပြင်ကိုပေးမထွက်တာ6လ9လရှိပြီဆိုတော့အပြင်ကိုလည်းသူတို့ထွက်မရတက်ထဲမှာလည်းတကယ်တက်ပြတ်တဲ့အတန်တွေကဖို့ဖို့စူညံနေတာပဲရောက်ရက်တွေခတ်နေတာပဲဒါကြောင့်ဖမုန်းတို့ PDF တွေတိုင်းသားလက်နက်ကင်တွေကကိုနဲ့နီးတဲ့မော်လမြိုင်ဆိုမော်လမြိုင်တက်ကိုတက်သိမ်းပါလုံးဝကိုနိုင်စေရပဲမန္တလေးဆိုမန္တလေးတက်ကိုတက်သိမ်းပါလုံးဝနိုင်စေရမယ်နေပြည်တော်နဲ့နီးနေပြည်တော်ကိုတက်သိမ်းလုံးဝနိုင်စေရမယ်မကွေးနဲ့နီးမကွေးကိုတက်သိမ်းလုံးဝနိုင်စေရမယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီထဲမှာကိုကစီရီယံလှုပ်ချင်တဲ့လူပြည်သူနဲ့ပူးပေါင်းချင်တဲ့လူကတောင်းထဲချီပြီးရှိတာတကယ်သူတို့စစ်တပ်ထဲမှာကစစ်သားဘလောက်မှမရှိဘူးအခုအရှိတန်းကိုအကုန်ထွက်အမျိုးသမီးတွေပဲအနောက်ပိုင်းမှာကြံအမျိုးသမီးတွေကလက်နက်တွေဆွဲပြီးတော့မှခံတက်အနေနဲ့ကင်းဆောင်နေရတာသူတို့ခင်ဗျဘယ်နှစ် PDF တွေလာမလဲဘယ်နှစ်တိုင်းသားလက်နက်ကင်တွေလာမလဲဆိုပြီးတော့
ကြောက်လန့်တကြီးနဲ့ရောက်ရက်တွေခတ်ပြီးတော့ဖမုံတို့နေမရထိုင်မရစားမရတောက်မရဖြစ်နေကြတာဖမုံတို့တက်သေးတခုကတကယ်ခိုင်မာတဲ့တက်သေးတခုကနော်မင်းအွန်လိုင်းတို့လက်ထက်မှာတန်းရွှေတို့လက်ထက်မှာတိုင်းသားလက်နက်ကင်တိုင်းသားလက်နက်ကင်မှာအေးအေးမှာတင့်ကားလည်းမရှိဘူးအမြောက်လည်းမရှိဘူးဘုံကျဲလျင်လည်းမရှိဘူးစစ်သင်ပေါ်လည်းမရှိဘူးရင်ငုတ်သင်ပေါ်လည်းမရှိဘူးအဲဒီလိုလက်နဲ့မရှိတဲ့အေးအေးလိုအဖွဲကိုတော့ပြုတ်အောင်တို့နဲ့တိုက်နိုင်ခဲ့လားစဉ်းစားကြည့်အဲ့ဒါခိုင်မာတဲ့တပ်တည်ပဲနော်အေးအေးလိုအဖွဲတစ်ခုကိုတော့မှအေးအေးလိုဗာလက်နဲ့မှမရှိတဲ့အဖွဲတစ်ခုကိုတော့မှပြုတ်အောင်တက်ကြီးတက်တက်လုံးပြုတ်အောင်မတိုက်နိုင်ခဲ့တဲ့ဒီစစ်တပ်ဟာလုံးဝဖုံဖုံတို့အထင်ကြီးစရာမရှိဘူးတကယ်သာမင်းအောင်လိုင်းတို့စစ်တပ်မှာလက်နက်အကောင်းစားတွေရှိတယ်စစ်အင်အားတွေအပြည့်စုံရှိတယ်ဆိုရင်ဖုံဖုံတို့လွတ်လည်ရပြီးတဲ့ကဒီချိန်ထိတိုင်းရင်းသားလက်နက်ကိုင်တွေကတိုးလာစရာအကြောင်းမရှိဘူးတဖြည်းဖြည်းလျော့လျော့သွားမှုပဲရှိတယ်အခုကဖုံဖုံတို့တဖြည်းဖြည်းတိုးလာတယ်တိုးလာတယ်တိုးလာတယ်တိုးလာအခုဆိုရင်တိုင်းရင်းသားလက်နက်က60ရှိပြီမနေ့ကမှတီထောင်တဲ့ PDL နဲ့သူတို့မတိုက်နိုင်ဘူးမနေ့ကမှတီထောင်တဲ့တိုင်းရင်းသားလက်နက်ကင်လည်းသူတို့မတိုက်နိုင်အဲ့ဒါအဖြေကရှင်းနေပြီလားအဖြေကသူတို့မှလက်နက်လည်းမရှိဘူးစစ်သားလည်းမရှိဘူးဒါကြောင့်သူတို့မတိုက်နိုင်တာဒါကြောင့်ဖမုံတို့ PDF တွေတိုင်းရင်းသားလက်နက်ကင်တွေကကိုနဲ့နီးစပ်ရတက်ရင်းတွေကိုဝင်သိမ်းပါတော့ဝင်သိမ်းဖို့အချိန်ရောက်ပြီကိုနဲ့နီးစပ်ရတက်ရင်းတွေကိုဝင်သိမ်းပါတော့ဝင်သိမ်းဖို့အချိန်ရောက်ပြီเออไอ้โลเต็งပြီးတော့သူတို့ရဲ့အမျိုးသမီးတွေကိုဖဖို့တို့တုတ်ပန်းအဖြစ်တောင်ခေါ်သွားလို့ရတယ်။လမ်းမှာလက်နဲ့တဲခိုင်းလို့ရတယ်။လမ်းမှာထမင်းချက်ခိုင်းလို့ရတယ်။လက်နဲ့လမ်းမှာရေးတဲခိုင်းလို့ရတယ်။တုတ်ပန်းအဖြစ်တောင်အသုံးချလို့ရတယ်။ဒါကြောင့်ဖဖို့တို့တိုင်းရင်းသားတွေပဲဖြစ်ဖြစ် PDF တွေပဲဖြစ်ဖြစ်ကိုယ်နဲ့နီးစပ်ရတက်ရင်းတွေကိုဝင်သိမ်းလို့အချိန်တန်ပြီ